service ဆိုရပါတော့ကိုယ်မှာသူကိုရတယ်လဲကညောတာကဆော့ကွယ်ဟုပလာအတရာတက်ကလေးတနုညာအေဝင်နော်မက်တဝေါ်ဟော်ကူဝဘူသူခော့ခော့ဆတ်တဖတ်တော့ DKBE 2ဖတ်တာတဖတ်ဘာဆာဓာတုတဖတ်စက်ကဲထော်တတိအဖမနီနော်ဤတုထဘောလောကမွေးတဲကဝလအပါကွာဆမဲဝဲတော့ဓဘတုကွေဓာအော်ဓမ္မဆေဤအဝဓမ္မဝဲဓာတုဝီတဆတ်တော့တခုအထောက်ကူစီလအဝဲတိအဝဖဲဝေမဲဆော့ဘူးလားဣဒုထဘွာလောအကမွေတဲကဝလအပါကွာစမေတော့ဓဘတုကွေဓာအော်ဓာအော်ဓမ္မဆေဤအဝဓမ္မဝဲဓာတုဝီတဆတ်တော့တခုအထောက်ကူစီလက်အဝဲတိအဝဖဲမဲဆော့ဝေဘူးလားဘဘထက်တာကဆော့ဖူဆော့ရှာပပလာထဝဲဒီလားထက်ပလုစုကမလဆတ်တဲ့ထက်ကရင်ကွန်မြူနတီနက်ဝတ်ဒီကွန်ဆာပလုစုသာပေါင်းမရှင်ကလောက်ကိုရဲဘောရာကရင်ယူဝတ်ကင်ဂရူးတဲ့အွန်တိုင်ဝွန်ဣဒုထခေါင်းတဲ့ဖလီဆတ်တော့ဘာဆိုင်ပါက NDP ဖို့ကောင်အခုစီပကောဆက်တော့ဆက်ကလေးလခနော်မဝေးလက်တိုင်ခေါင်ခေါင်းပြောင်းကောင်ဆက်ဒုံမဲဆော့အဖန်တော့စီလောမနာဟိုလဲတော့ပဲပကညောပကလူလဲကော်ပူဘာမကောဘာခေကသဗီလောဒိုအခုနေပမာတော့တခေတဲ့လောက်ကဲရအီဗင့်ခါလဲခုတမဆွေလဲကမဆွေသိမလဲမဆွေကနေအာခေါ်ခေါ်ပါမချဖက်ဖက်တာအိုတစက်မဲလဲဖက်ပမာစင်းနော်ဖော်လို့ဆူဒီခါခါနေအီဗင့်ခိုင်းနေကဲရောမဲလာတတ်လောခါလပပွားကလေးပွားကညောပဲပို့ကောရှူလိုက်နဲ့ပကေထီလောပါစပကေပပလာတကောပတဲ့ပမသိကွာတဲ့ခဲနေပတဲ့ပကညောနဲ့တဲ့ပကလူနဲ့တော့အားလောပါဘာချာလေရညနောက်ကစားရခိုင်းနာလောပကညောနဲ့အေပကလူနဲ့အိုဒီဆောင်းခုစီပကောဆမဆာဘီယူဒူနောမွေဝေးစောဒါကဲထောင်းဖော်ယူလမ်လိုက်လက်သအကောင်လောလက်အရအကောင်ဆိုင်ဘူးမပမပတိသူလဲနောဘတ်ကလစ်အထောင်းဖားတိုင်စီလောတကေလခချွညာမောလောလာယူကလနဲ့ပြပမဆွေပြလက်ကလဲရဲမရတဲ့ပါတယ်ဘာခုနေပဲ့တော့နှဟိုပါခွန်းနာဘာဘမူဘာဒါသီရဖာအတရရကလဲခချူညာနဲ့ကမာပဲဒီလောဘာခလတကူဘကူစီကလောကမိုင်လောဘာခလတဖိအမောက်ကလောကမိုင်လောတောက်ရှူကလေကလောကမိုင်လောကပီဟခိုအခွဲတရတဖိအမောက်ကမိုင်လောချူညာပါကမိုင်လောခုနေတကောအီဗင့်ခန်းနေပဲ့တော့တကောခွန်းနာစီဖာလက်ပမဘာဒါတဲ့တကောအခုစီပကောသတောက်ကလဲဘောဖယိုတိုင်ခေါအမေတို့သဘောစိုးပုံညသာသောချီစုဝေချံအောဆောင်လာလခေါဆက်လခေါ group music band ဒီထိုရှောင်းရတကုသားတဲ့ဒီအရှင်ပါမဆက်တော်စကလေတောင်းနေပြလောင်2 night tha e2 tha အခိုင်ကျုံဆက်ကောင်မဆလော်ထန်ရှင် e2 tha ndb ခဆူရအခိုင်အခုစီပကဘောအောင်ဆဆဒီအောင်ထစီဆမဘောဆက်တော်စကလေလဖားတယ်နော်လောခွေဟဲလောဝဲတာရတကဲဘလောညိုင်းနေမေရာ e2 tha ဒေကဝအော်နေဘကောဘခဲဒပတိပါလောတာရတကဲခဲလနေဒီတော့လောပတမချောလောချောလောပကကေဟဲတမချောလောနေသစ်ဖာခုနေနေဝဲပါဒူခမတမချော်လပမချော်လအကမင်းသိပါစားပူယူစေမခမနေနေခေါနေပဲဟဲဟဲလက်တူသချော်လကလူဖိုးလက်သဝီဖိုးအိုးနော်အဒီယာကခမနေဘဟဲတော့တူလားခဲဖဲလဘွားကလူနာဟူဘဝဲလဤတူထာလောကမွေနေအတာပတူကွေသာတော့တူလဘဆကတော့နေသာကုဒိုမာနော်လဆရတာဖဲဖဲဤလမက်ဆော့ဟကဝနော်ကညပိုတိဘပါပူရောသာတော့ကလစခူတာဆော့ထဲမဆနော်အဝနေမီတလရီမတကပါနေပတိညာစကကညပိုလတိကကခလနကိနော်ကပလနဟဝဒတ်ကျေယခုနေဝသိနကိအသာတမှုပါတော့ဝသိနေဂရဂရသာတော့ဝသိအလောစကအသာလကဆော့ထဲမဆေဘွားကညဖို့မခုနေအပတိညာလပတလကညဖို့မဆေဘွားကညဖို့မီတလရီပတဘခွေဝဒနော်တအဒူဒါဆလဘကေကညဖို့လကပိယကချတဲ့ကသူလီကခလပါမလာတောက်တာဒီနေပကပဖို့ချပတာဘွားကလူအဘူအတော်နော့ကစားနော်အဝကသူရဘကဒါကြီးဝဒလာကဒိုနီဘကတာတပလီခေါမိဝဲပွဲကိုနေရတဲ့ပုံပဒန်နေလားဤတုထဘာဆိုင်ဘာကလောင်းတာယိုထလက်ခွိုင်းခရင်းနေနေတုခုခနာဖသမှုတို့ထောင်းတာဝေး KNU သမှုထိုင်နေလောင်းကလေခတာကိုခမလလက်ကလစ်တောက်ဆက်ရတဲ့မကဲဩကဒူတာလမ်လိုက်လက်စကောင်မွေဝေးစပေါထောင်းထားစီလောဒီတုတော့ကမဆကလောနေဝဲလဲတက်ဆတ်တကပါဘွာလဲအခီပါတူအိုထော်တဖာဟောဒါဩထော်ဝဲဖာအန်တာဒေါတာဒရာစင်တာဝက်ဒက်ဒပလဖဲဝေဖာအာအပူဖဲလာစမ်တိဘခီစီနီတော့အနီလောကောယူရိုဂရီယူတာဆော့ဖ်ဝဲမာဆတော့ကောအက်ဂလီကောင်စီအတာပတ်စရက်ကလီအဖော်ကိုထာတူကလဲလဲအီဝဲလူနီအီနေဂရူအီတိတုတော့ဘွာလတိုအိုတော့ကလိုစီလဲလဲဖွယ်လဲကကိုဝဲဘော်ရော့တဖာအော်နေကမာဆကလောနေဝဲတော့လူသဝတော့ဝဲကလိုဝဲဒီတဖာဟောကမာနေဝဲတက်ဆတာပလဒါဟိတာတိညာနဘတဖာဟောလူအထော်ဝဲဝက်ဒက်တီလောက်ခင်းဒါတုကလေပွားနေတာမစ္စတာဂျင်းတေလာစီဝဲလောဖာအန်တာဒေါတာဒရာစင်တာဤနေ
사토페 라 세프테버 더 아니니 테사타 블러드 가파 헤마서 데 리바사 누오토웨 웨더 케이 로더 드코카 케이니 블러드 포로 키가 더 버터 토 포로 드가 더 아웨티 뚜루웨 다무다라 더 칼리니 로 폴러 어포 야드파 워 레클레니 웨르 코코웨 포로 아워 다파기 바바 헤버터 후 두쿠다쿠웨 두말로 아게니 그녀코세 테사타 블러코 클라 so chimne le siwe phe weather auto mu bu la my justice center de ka pa ne sa tho phe kiro de si ye ni ne we de ku do mo le myai bu so twae ma se we ta sa tha blood nu de ka pa wi du secretary ke e lu ma se de we damudara kiu tho ta ka ya ble do bwa du ko pho a ga ta ka tho ta ka ya ble a wa si ko he ku he pha we le ta sa ge go de ka pa lo ke ne kru e si we lo ti ni bwe tho li ba sa meda wo ha ku wo bu tu kho kho sa ta pha do dkpa tu pha ta pha ba sa da tu ta pha ge tho ta di a ho kho to ha ku wo do chong tho thilo stru ha ku wo bu da pu tu kha we da le ta ki lo a bu gui last september ki si kho do ani ne dkpa tu pha ta pha tho tu we tu kho kho sa tu de ko wo ta phle wi tu kho kho sa tu pho ti lui ga do ba do ba thi o ta ga ke ni tu kho kho sa bwa ma mu ma na si we lo သူခေါ်ခေါ်ဆဲသူမဆက်တာတကပါလူဝဲအဆက်ကတော်နေဓာတုကဲထောက်ကတော်အတာအခေနေဘွားပအောင်မတာတဲအားထော်ဝဲလားလူပလေကောစာမဲတော်ဟကောစာထော်လဲကောပယောကောကြောက်တဲ့ကောဆဲဟဲလော့ဆူဂျုံထော်ထီလော့ဆူဟကောဘူးရေပဲကလိုအဖောခုတ်တကပါပဒိုအတုကလိုတဖာကညော့ခေါ်ဆဲသူခေါ်ခေါ်ဆဲဟကောတုတဖာတော့ DKBA သူဖသူခုဘီသူခုကြော်တဲ့သူခုဆောင်းအော်တဖာတော့ခရိုမဲတာတဖာဘဆဲစာထော်ဖဲခီရိုဒစီခုနီလာဆမ်တဘဘူဓာတုကဲထော်တာဤနေရီတီဝဲတနီလေးနေလားဓာတုကဲထော်ဖဲလောကဝတ်တဖာဤအဘူဒီအဟုတဝဖလက်သစီအဘူကမလတဖာပပတေကွေလောကလဲဝီမဟဲအိုကဒူဝဲဖဲခော့တော်လောအိုတူမီတဲ့ကဝအဘူတော့ဘွာနော်ဝီအိုဝဲရေကထိုးခုကရခခတော့တနီပလေထော်လီတော့အခဲဤနေအဝဲတိပါကွာဆမဲတော့ဓာအော်တာအော်ဓာကော့တာခဲလောက်ဟိနေတင်ညာမှာခော့ဖလိုဘလာအုပ်ဖဲတဲကဝဘူးတဖတ်အတာတဲပါအဖောက်ခုလောဤဒုထာကောဘူးလောအုပ်ကမွေးတဲကဝအဝဒါအော်တာအော်ဤပတုကွေဖဲလတ်စက်တင်ဘာအဘူးဟိုကမ္လတဖာအတာပါကွာဆမက်တော့ဒါပါကူပါကွာတဖာခွေအိုတီလည်းနေစော်တီကိုဒီဆော့တော့ဖလာဝဲတာဒီနီလောကညောကောဆဲဘူးကောဘူးပါလောကမွေးဤဒုထာပါပါကောပါခဲတဲကဝဘူးဝဒါအော်မိုးဘွားတဆော့ထွဲမဆဲတဖာနေဖဲလတ်စက်တင်ဘာဤပတုကွေလျက်တာခဲလဲလျက်ဖောက်ကိုလက်အဝဲတိတ်ဆက်အူမှုဆွညာဝတကူတာဝတဖာဥထော်ဝဲရင်းနိကောဘူးပလောကမွေဖို့တဖာစီဝဲနိလောဘခွေမြဖလို့တော့ဘဲတိလတိကလဲတာလောဖဲလောပိုလီနိတရှိပြပြဒီနေခပလာဝတိတ်ကပတိတာဖောက်ကောတော့ပတင်ရပါလဲပြဖို့ဟောပတောင်မှုခါရှင်ရပါဒီကဲထော်တာကောတာခဲဖာညာတိုက်တက်တီကနိအဝဲခေါ်ပြလဲပနောက်ကိနောတော့တဲ့အာဖောက်ကိုတာလတာကလဲဤခီတီကနိအဝဲမင်းမတက်လို့တဲ့ကော်ပီယောတိကလဲတိတဖာနိဥတီကြီးတပူပါကဲချွတ်ကြပါမမေလခေါ်လေကဘတ်တနာရီကပူပါဖဲနေအော်ဒါကအခုအခေါ်ဒါလေဖြစ်အမအော်ဒါလေတတော်အရေးကြီးနေပခုအခေါ်တေးပါဖဲခီတို့တစီနွေးနေအကတော်ဘူးအစ်တုချတဲ့ဘော်ကြီးပနော်ဝီအိုဝဲခီထိုးလေလတ်စက်တင်ဘာလလနေတောင်မိုးဘတ်တဆော့ထွဲမဆော့ပါပတုကွေအတာဖောက်ကိုလီတူတော်အစ်တုချဘော်လောကမွေဖို့တဖာကဒုနေပါကေဝဲတဆော့ထွဲမဆော့တဖာဝဘတ်တာဒူအထော်ဝဲအစ်တုထစပေါ်တီကော်မတီတဖူးနေလားခေအော်ရဝဲအပါဒါတော်လို့ဦးတေဒီတို့လို့တဟီယောဦးတေဒါချက်လာတော့နော်မိမိလေအတဘကူဘကောလက်ရက်လက်တော်ဒါဟောရဝဲတရားဒီမူလိုက်တယ်ဒီဆိုအပုကွေနွေလာပဲဖြစ်နေမှာနွေလာပဲပူတဲ့နဲ့ခေါနာဝရတရတက်လေးလို့ဒီတို့နိဝါတတ်ဆွဲမတ်ကကမတီတဖြူတကမတီတဖြူနေရနေဝဲခေရတဲ့ပုံမလို့ဖိုးရမူလာပါဖြူနေကဘာရက်လက်ခုနေတော်လာဝဲတရားဝေါ်လာမှာကမတီတဖြူနေရခဲ့တော့ကမလို့ဖိုးရမူလာတယ်လေကမတီပြုနေကဘာခုကလေးခုပူလဲဝဲတိကောဘာဒီတာကောတော့တူကြတယ်လေကတော်ဖူတကဘာကဘာတူလေကတော်ကြီးအချက်တော်မလဲလာဘူးကွေတီတော်လေးနေဝေဘာဒတိတော်ဘုတေဒိုဟဲလာသို့ဖို့သဖို့ပင်နီအဘာမင်းမင်းဒီဘလော့ခေါ်နေတကတလေးလောတော့နေမီဟိသာနေတချီရကေလိုညာဥဖို့ရဖို့နေနီလလဘပွဲလောက်မှာတလာနေမမတိလခဲလို့ဟောတယ်အလ္လာဟ်ချေရာရတာတကြပညာမော
Di to be na hula to to go be tio da me la ya ju go ne ta ko ta ke u ro pa du ko lo da ba cho pu li la cho ji do ti te ba ku na to to ye da ke mi mi la ya ju go ji no cha na ya ga ku na ye ke ro ji ta ko ta ke ju ba du ba ti ke la me ri ti ku ji da da ge ku ma ti ba ba mo da ke ke ha de me la lo le ke du te da du da cho la da lo ke bu ji ba ba kena kawa je da pe kena pa kena le khu pa khu na te we da le wa ma che da pa te we lo da wa ti mi ma pa tu to pa ta ta o ta o ni no pu we ti ta pa pa go mi ta ko ta khe pha do lo ni to pa mi pu we ti pu ko pho du pho to pho ti pa pa ma ki to pa te la pa ta so lo no di da ti pa ti tu o ke la a ta ba kha la ta pa a ho ko mo ti pa de mo me tala pakit siri baru awe khare pestinya tili khali ni tole khapu kui da tili khake la chilo kobu khe ne kobyo tibu donate da samata mita khu ha chela chimukle ba jana khine le chilo kobu awe tidule sir phane awe allo holiday to ko na khe dile ko ba thilo ya ta ba jana le to thilo da me yan ne awe duo a thawe da talo ta kle sir pha ta kari ba me yan le ki kha che to khe ho ni na awe yani urat huta ge kame awe tini hat halo le pa ki pi ki mala buti da talo ta kle sit phani ani awe khe ho ni ha thalo kuni da ke ra ta ko ta kle pa pi ama ra sit ba ko ke ra ta ba yu ba bo le pa pi ama ra le pa le uti ve ni sit ba no le pa ki khi ki ha sit ba ko mi mi le bo e bo ki ha ri da thele be na hu re pa ki pa kam le pu no no ki tu le tu thi ve da ve ni ki re bu ki re sit ba phele pa ti ko ta uta i so le di da lo ti le sa ba ko ni a we ti pa ko ta du da ka mi ti da ka sa ma sa kwa ti la pa ti ko ni a ka myo ni u da ta mu ta ka ta le mi ti lo tha ba ma a we ni mi pa ti da pe ni ka ni bo we pa sa de le ko ba ti ke nyo tho ke ma i tu ta pa lo ko mi de ko yi a pu ku ki do hu ni kho plo na pha tu mo so ro a tu mu do ma we ta tho du ki en yu tu ki no yi ki a ho bwa gam le le a khri ha plo de pa ko o ke du atat su de lo wo ba ta du o tho we i du tha de go yi phe go jo te lo ko bi yo ko se khu lo thik lo ka ni da lo de ton lo le de ru nya ye go ta ka so ta de kle i ke mi we pwe i ni lo pa si blu ba ko wa de le kwa ko ka nyo ta ka so a kwe hu pla i ni lo pa sa le tu go kho kwa la ba ta de kle le khi de ni se ko ni lo